ဒီတစ်ပတ်ကျွန်တော်တို့16ရက်နေ့ထိပေါ့နော်16ရက်နေ့ဆိုလို့ရှိရင်ကျွန်တော်တို့3လုံးကဏ္ဍထွက်မယ်ပေါ့နော်3လုံးကဏ္ဍထွက်မယ်12ရက်နေ့ကနေပြီးတော့16ရက်နေ့ထိနော်12ရက်ကနေပြီးတော့12ရက်ကနေပြီးတော့16ရက်နေ့ထိပေါ့နော်12ကောင်က12ကနေပြီးတော့12ကနေပြီးတော့16ရက်နေ့ထိ16ရက်နေ့ထိကျွန်တော်တို့တပတ်စာခံမှန်းချက်ပေါ့နော်တပတ်စာခံမှန်းချက်မှာကျွန်တော်ဒီဗီဒီယိုဖိုင်လေးတင်ပေးလိုက်တယ်ပေါ့နော်တူတုတ်ပဲပေါ့ကျွန်တော်မိတ်ဆွေအပေါင်းအသင်းတို့ဗီဒီယိုလည်းမတင်တာကြာပြီဆိုတော့နော်မတင်တာကြာပြီဆိုတော့ကျွန်တော်ကဒီဗီဒီယိုဖိုင်လေးကိုဒီတစ်ပတ်ကျတော့တင်ပေးလိုက်ပါတယ်ဆိုတော့ကကျွန်တော်တို့တပတ်အတွင်းကိုကျွန်တော်တို့ဘာကြီးလာမလဲဆိုတော့တပတ်အတွင်းဘာကြီးလာမလဲဆိုတော့ကျွန်တော်တို့အခွေရပဲစမှာပေါ့နော်အခွေရပဲစမယ်ဆိုတော့အခွေရပုံမှန်အနေထားဆိုလို့ရှိရင်ဒီတစ်ပတ်က96ခု8ပေါ့နော်၄လုံးခွေကို96ခု8ပေးမယ်96ခု8ပတ်တီးရတော့အင်္ဂါမကျော်ပတ်တီးပေါ့နော်အင်္ဂါမကျော်ပတ်တီးရပါရှိလဲဆိုတော့ကျွန်တော်တို့နှစ်အင်္ဂါမကျော်ပတ်တီးက2ရှိမယ်နော်အင်္ဂါမကျော်ပတ်တီးက2ရှိမယ်ပြီးတော့ဘာရှိမလဲဆိုတော့ကျွန်တော်တို့ဒီဘရိတ်တွေပေါ့နော်ဘရိတ်တွေကဒါကျွန်တော်တို့ဘရိတ်ကကျွန်တော်တို့မှာဘရိတ်ညီကိုကြားထားတယ်ဘရိတ်ညီကိုကြားထားတဲ့အတွက်ကြောင့်ဒါဘရိတ်ညီကိုပြန်လာအောင်မယ်ပေါ့နော်တပတ်စာမွေးဖို့ဘရိတ်ညီကိုပြန်လာမယ်ပေါ့နော်ဘရိတ်ညီကိုပြန်လာမလဲဆိုတော့ compression break နော် compression break ကဒါကျွန်တော်တို့မွေး break ဖြစ်သွားပြီပေါ့နော် compression break မွေး break ဖြစ်သွားပြီပြီးတော့senior ၄လုံးခွေကပုံမှန်အတိုင်းလာမယ်ဆိုလို့ရှိရင်သူက2 3 4 5ပေါ့နော် senior ဒါ၄လုံးခွေပေါ့ senior ၄လုံးခွေက2 3 4 5ဒါမျိုးလေးတွေရှိတယ်ပေါ့နော် senior ၄လုံးခွေ2 3 4 5ရှိမယ်2 3 4 5ရှိမယ် break ကကျွန်တော်တို့ဒီလိုပေါ့ခွန်8 break ပေါ့နော်ခွန်8 break ရှိမယ်ပြီးတော့ကျွန်တော်ကဘာလို့ပတ်တီးကိုနှစ်ပတ်တီးပေးရလဲဆိုနှစ်ပတ်တီးဒါအပတ်တိုင်းပေါ့နော်အပတ်တိုင်းမှာသူကဟူးမကျော်ထွက်နေတဲ့ပတ်တီးလေးပေါ့နော်ဒါပေမဲ့ဟူးမကျော်တပတ်အတွင်းမွေးတပတ်ထိမထွက်ဖက်နဲ့မနေဘူးပေါ့နော်ထွက်မှာပေါ့ထွက်တယ်တော်တော်များများဒီကလင်နာတစ်ပြင်လုံးမှာတော်တော်များများထွက်တော့ဘာလို့လဲဆိုဒီလိုဇောင်းပေါင်းတာပေါ့နော်တောက်ကြကိုကျွန်တော်ဇောင်းပေါင်းတယ်ဒီလို80ဆိုတော့ခုံရဲ့နောက်ပြီးဆိုဂျာတာပရိတောက်ကြပေါ့နော်ထိန်းတယ်ဂျာတာပရိထိန်းတယ်တောက်ကြ12နာရီနောက်နဲ့ပေါင်းတာပေါ့နော်အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့နှစ်ခုပေါ့ဒါနှစ်ခုပေါ့ဆိုတော့နှစ်ပတ်တီပေါ့နော်နှစ်ပတ်တီရမယ်ဒီမှာဆိုလဲဒီတိုင်းပဲပေါ့နော်ဒီမှာဆိုလဲဒါဆိုလို့ရှိရင်သူက53ညပတ်တီ53ညပတ်တီဒီလိုဆိုလို့ရှိရင်နှစ်ခုပတ်တီနော်နှစ်ခုပတ်တီခွန်ထွက်တယ်ဒီမှာဆိုရင်4ပတ်တီ4ထွက်တယ်เนาะအဲ့လိုမျိုးပေါ့เนาะကလင်နာတစ်ပြင်လုံးမှာရှိတယ်ပေါ့เนาะဒါဆိုလို့38ပတ်တီဒီလိုပေါ့เนาะ38ပတ်တီ3ထွက်တယ်ဒီကနေပြီးကျွန်တော်ဒီအထိပေါ့ဒီအထိဆိုတာအခုမြင်ထားတဲ့အတိုင်းပေါ့เนาะမြင်ထားကြိုက်တဲ့နေရာမှာဖောက်ပြီးတော့တွက်တွက်လို့ရတယ်ပေါ့เนาะတွက်လို့ရတယ်ဒီမှာဆိုလဲ2ပေါင်း4ဆိုဒီမှာ4ကြာတယ်ပေါ့เนาะ4ကြာတယ်ဒီမှာကျတော့ဗာရှိတယ်ဆိုဒီမှာကျတော့ဒီပုံစံအတိုင်းလာမယ်ဆိုရင်တော့ဒီပုံစံအတိုင်းလာမယ်ဆိုလို့ရှိရင်ဒီမှာဆိုရင်8ပေါ့နော်8 38အဲ့လည်းကြိုက်တဲ့နေရာမှာဖောက်တွက်လို့ရတယ်8 38နော်8 38ဒါကြိုက်တဲ့နေရာမှာဖောက်တွက်လို့ရတယ်ခွန်ဒီလိုပေါ့နော်အဲ့လိုဖောက်တာဒီလိုပြင်မလွဲကြီးပေါ့နော်ဒီပတ်တီးနှလုံးကတော့ပြင်မလွဲကြီးပေါ့
ဆိုတော့ဒီမှာဒီတစ်ပတ်ကျတော့နှစ်ခွန်ပတ်တီမှာကျွန်တော်ကနှစ်ကောခွန်ကိုထွက်မယ်လို့ထင်တယ်နှစ်ကောခွန်ကနှလုံးလုံးကကြိုက်တယ်လို့ကြိုက်တဲ့ကောင်ပတ်လို့ရဒါပေမဲ့ဒီမှာကနှစ်ပတ်တီကပို့ပြီးတော့အဆင်ပြေတယ်နော်နှစ်ပတ်တီကပို့ပြီးအဆင်ပြေတယ်ကျွန်တော်ကအခုနခွေပေးထားတယ် break ကဒီနှစ်ခုကိုကျွန်တော်ပြန်ကစားခိုင်းတာပေါ့နော်ဒီနှစ်ခုကိုပြန်ကစားခိုင်းတာ compression break သူက break ညီကိုကြာဆိုပြန်ဆင်းတယ်ဒီတစ်ပတ်အတွင်းကိုပြန်အောင်ဆင်းတယ်နော်မပြတ်ဘူးပြန်အောင်ဆင်းတယ် break ညီကပြီးတော့ကျွန်တော်ကမနေ့ပြန်အတွက်ပုံမှန်အတိုင်းကိုဆင်းနေတဲ့ဟိုတစ်ပတ်လုံးပေါ့နော်အရင်ဘက်ကတစ်ပတ်လုံးလို break ညနေပိုင်းကိုစားလာတာတော့ဒါဆိုရင်တော့ဒီ12နာရီထိတ်နဲ့12နာရီထိတ်နဲ့ဒီညနေ4နာရီပွဲထိတ်နဲ့ပေါ့နော်ထိတ်ပေါင်းတော့ပေါ့ဒါဆိုလို့ရှိရင်8နော်38မြင်လားတော့မသိဗျ38နော်38ဆိုလို့8 break 8 break ကဒီမှာဆင်းတယ်8 break ဆင်းပြီးဒါဆိုရင်6 break ကဒီမှာဆင်းပြီးတယ်ဒီမှာ1နဲ့2နဲ့ပေါင်း1နဲ့2နဲ့ပေါင်း38 break ဒီမှာ8 break ဆင်းပြီးတယ်ဒီမှာဆိုရင်38 break ဒီမှာဆိုလို့ရှိရင်ခွန် break เนาะဒီမှာခွန် break ဆင်းပြီးဆိုမနေ့ပြန်ဆို38 break ကညနေပိုင်းလာမလားမနက်ပိုင်းလာမလားပေါ့เนาะဒါမိတ်ဆွေတို့ရဲ့ဟိုဆုံးဖြတ်ချက်လေးပေါ့เนาะသူကတော့ညနေပိုင်းပဲဆင်းပေးနေတယ်မနေ့ပြန်ကြမှာမနက်ပိုင်းရောညနေပိုင်းရောဆင်းပေးမယ်ဆိုရင်ကျွန်တော်လည်းမပြောတတ်ဘူးเนาะဟိုမနက်ပိုင်းလို့ဆိုမနက်ပိုင်းကိုကျွန်တော်မှာဘာရှိလဲဆိုတော့ဟို16ချင်းရှိတယ်နှစ်ခွန်တစ်ချင်းရှိတယ်ပေါ့เนาะနှစ်ချင်းတော့ရှိတယ်ပေါ့เนาะအဲ့တော့ဟိုတကယ်ချင်းတို့အနေနဲ့ဟိုဆော့ချင်းဆိုမနက်ပိုင်းကို16ချင်းနဲ့နှစ်ခွန်ချင်းနဲ့ကိုပေါင်းပြီးတော့ဆော့စီချင်းတယ်ပေါ့ဗျာเนาะပေါင်းပြီးတော့ဆော့စီချင်းနဲ့အဲ့တော့ကျွန်တော်ကဟိုရှည်ဝေးလဲတိတ်မတင်ဘူးရှည်ဝေးလဲတိတ်မတင်ဘူးပေါ့เนาะကျွန်တော်ရဲ့ဒီထိုးစဉ်လေးတွေပေါ့နော်ဟိုကိုလည်းထိုးတယ်ဆရာမဟုတ်တဲ့အတွက်ကြောင့်ဟိုထိုးတယ်ပေါ့နော်မြင်တယ်တွေ့တာလေးဒါကကျွန်တော်ကဒါဝေမျှပေးတာပေါ့နော်ဝေမျှပေးတယ်ပြီးတော့ကျွန်တော်ကတိတဲ့လူလေးအနည်းချင်းလောက်ပဲကျွန်တော်ကဟိုရောင်းတယ်ပေါ့ဗျာရောင်းတယ်ဆိုတော့ဘာရောင်းလဲဆိုတော့လေးလုံးခွေယူမယ်ဆိုလို့ရှိရင်တစ်ပတ်စာမွေးပေါ့နော်လေးလုံးခွေယူမယ်ဆိုလို့ရှိရင်3000နဲ့ရောင်းပေးတယ်ပြီးတော့ဒီပတ်တီး break တွေလိုချင်တယ်ဆိုရင်လည်းရတယ်အဲ့လိုမျိုးလေးပေါ့နော်ပြီးတော့ဘာရှိလဲဆိုတော့ကျွန်တော်မှဟိုစိတ်ရွှေငွေပေါ့ပုံမှန်တိုင်းဂရုလေးလည်းရှိတယ် free group လေးလုပ်ပေးထားတယ်ပေါ့နော်ကျွန်တော်ထဲမှာဝင်ကြည့်လေလင်းလေးချပေးထားတယ် post back မှာပေါ့နော် post back မှာရှိတယ်ကျွန်တော်လင်းလေးချပေးထားအဲ့လင်းလေးပြစာတန်းလေးနှိပ်ပြီးလို့ရှိရင် Viber group ပေါ့နော် free group အဲ့ဒါလေးပေးထားတယ် free group ကတော့ဟိုကျွန်တော်နေ့တိုင်းလေးတွေပုံမှန်တင်ပေးဖြစ်ပါတယ်ဗျနော်ပုံမှန်တင်ပေးဖြစ်တယ် free group မှာတော့အဲဒီ free group မှာလည်းလာလို့ရပါတယ်ပြီးတော့free group ဆိုတော့ပတ်သက်ပေးတယ်မလို့ပေါ့ဗျကိုယ့်ဘောင်ကိုချိန်ဆဆော့ကျွန်တော်ပေါက်လည်းပေါက်တာပေါ့ကျွန်တော်ပေါက်တယ်လို့ပေါက်ကြတာပဲအဲ့လိုမျိုးလေးပေါ့နော်ဒါမရှုံးပါဘူးဒီတစ်ပတ်လည်းတော်တော်များများနေ့တိုင်းလူနီးပါးရပါတယ်နော်9ရက်မှ4ရက်လောက်တော့ရတာပဲဟုတ်တယ်မလားအဲ့လိုမျိုးလေးတော့ရှိပါတယ်ဒါ group တွေကလူဆိုတော်တော်များများသိပါတယ်လူကလူနည်းစုပါပဲအဲ့တော့လူနည်းစုဆိုတော့ပြဿနာတော့မရှိဘူးပေါ့ဗျာ free group ဆို complaint တော့မတက်ဘူးပေါ့ပတ်စံတဲ့ group ဆိုရင်တော့ complaint တက်တယ်ဘာလို့လဲ free group တွေလုပ်ပြီးလဲဆိုတော့ဟိုကိုလူတွေလည်းကိုရတယ်လို့လည်းရနေတယ်အနီးကလေးလည်းပြပေးလို့ရတာပေါ့တင်ပေးလို့ရတာပေါ့နော်အဲတပတ်စာပေါ့တပတ်စာကကျွန်တော်ဒီမှာဒါရေးပေးထားတယ်တပတ်စာတပတ်စာလေးပေါ့နော်တပတ်စာလေး screenshot ယူရှင်လည်းယူထားလို့ရတယ်ပေါ့နော်တပတ်စာလေးတင်ပေးထားတယ်တပတ်စာလေးပေါ့တွက်နီးလေးကိုတွက်လူတိုင်းကတော့ကိုတွက်နီးနဲ့တူကိုပေါ့ဗျာကဏ္ဍ10လုံးကဘယ်လိုပဲဖောက်တွက်လို့ရတာပဲဟုတ်တယ်မလားကဏ္ဍ10လုံးဒါပေမဲ့နေတိုင်းမှန်နေဖို့လိုတယ်နေတိုင်းမှန်နေအောင်လည်းတွက်လို့ရတယ်ကဏ္ဍ10လုံးဒါပေမဲ့ကန်တယ်လဲဆိုင်တယ်ညံတယ်လဲကုန်ပြီးတော့စောရမယ်လားလာရှိတယ်ပေါ့နော်ညံတယ်လဲကုန်ပြီးစောရတယ်ဒီလောင်းကစားဆိုတာဒီမှာအာဇီဝမဟုတ်ဘူးလောင်းကစားဆိုတာကသူများတကားတွေဟိုဘယ်လိုပဲလို့ကိုယ့်ဘက်ကနိုင်နေဖို့ရည်ကြည်တယ်ထောက်တယ်မလားဒါပတ်စံနဲ့ဟိုလောက်ရတဲ့အလုပ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဒါတပတ်စာပေါ့နော်တပတ်စာတနင်္လာနေ့အတွက်ကကြတော့တနင်္လာ12နာရီပေါ့ဗျာ01အတွက်ကတော့ကျွန်တော်တို့
နှစ်ခွန်ချင်းရယ်နှစ်ခွန်ချင်းရှိတယ်ပြီးတော့16ချင်းရှိတယ်ဟိုပေါင်းထွက်ရင်လည်းပေါင်းထွက်မှာပေါ့ဗျာပြောမရအောင်နှစ်ခွန်ချင်း16ချင်းပေါင်းရရင်လည်းရရမှာပေါ့နေကုန်ကီးကတော့နေကုန်ကီး3လုံးကတော့ကျွန်တော်ရောင်းတာပေါ့နော်ကျွန်တော် group မှာပဲကျွန်တော်တင်ပေးတယ်နေကုန်ကီးရတော့နော်ဒါတနင်္လာနေ့အတွက်တနင်္လာနေ့တော့နော်နေကုန်ကီး3လုံးကတော့ပေတံအနေနဲ့ကျွန်တော်တစ်ခါလေးကြာရင်လည်း YouTube မှာတင်ပေးပါတယ်နော်ဟိုတော်တော်များများမရကြဘူးရှုံးတာပြုတ်တယ်များတယ်ဆိုတော့ဒါမျိုးလေးကတော့ဒီကီး3လုံးကတော့အနည်းဆုံးတော့ဈေးဖို့တော့ရတယ်သူပဲဟိုငွေနဲ့လုံးမယ်ဆိုရင်ရင်းမယ်ဆိုရင်တော့ဒါသူကတော့20ခွက်ကကျင်းစီပေါ့အမှန်ကန်ရမယ်ဟာပေါ့နော်ပြစ်မလွဲပေါ့အဲ့လို20ခွက်ကအဲ့ဒါလေးရှိပါတယ်ကဲအားပေးမဲ့သူရှိတယ်ဆိုရင်လည်းကျွန်တော်တို့ထဲမှာ link လေးရှိပါတယ် Viber အဲ့ link Viber group လေးမှာလာပြီးတော့ယူလို့ရပါတယ်เนาะ Viber free group လေးမှာလာပြီးတော့ယူလို့ရပါတယ်เนาะအဲ့တော့ဒါကျွန်တော်ရဲ့တပတ်စာလေးတင်ပေးလိုက်တာပါเนาะတပတ်စာလေးတင်ပေးလိုက်တာပါဟုတ်ကဲ့ကျေးဇူးပါအဆင်ပြေပါသည်